YouTube ရဲ့လိမ့်ပိုင်းဆိုင်ရာနဲ့အချို့အပေါ်ပိုင်းဆိုင်ရာ new update အကြောင်းလေးဖြစ်ပါတယ်။အရင်တော့က YouTube မှာလိမ့်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတင်လိုက်လို့ရှိရင်ကြော်ညာကန့်သက်တာတို့ yellow dollar ဖြစ်သွားတာတို့ monetization ကိုပိတ်သွားတာတို့ဝင်ငွေပိတ်တာတို့နောက်တစ်ခါ channel ပိတ်တာမျိုးတွေလောက်တတ်ပါတယ်။ sexual နဲ့ nudity contact နဲ့ပတ်သက်ပြီးတော့ညစွာသောတားမြစ်ချက်တွေလည်းထားခဲ့ပါတယ်အဲ့တော့ sex နဲ့ nudity နဲ့ပတ်သက်ပြီးတော့ community guideline မှာ new update တစ်ခုကို March 2022ခုနှစ်မှာထွက်ပေါ်လို့လာပါတယ်မိုင်းမိုင်းဆိုင်ရာနဲ့အချို့အပေါ်ကို YouTube မှာတင်ပြခွင့်မရှိပါဘူးဆိုတာပြောတာမှန်ပါသလားအဲ့ဒီကိစ္စဟာမှားပါတယ်ဆိုပြီးတော့ဆိုလာပါတယ်လိမ့်ပိုင်းဆိုင်ရာပြက်ွက်တွေကိုရဇဒီဇအပိုင်းလေးတွေထုတ်နှုတ်ပြီးပေါ်ပြတာတွေဟာအဲ့ဒီထဲကအကြောင်းအရာများကို community guideline တဲ့အတိုင်းလိုက်နာပြီးတော့ထည့်သွင်းပြီးပေါ်ပြနိုင်မယ်ဆိုလို့ရှိရင်ဒီ community guideline ရဲ့ strike ပြစ်ဒဏ်ထိတာတို့ channel သတိပေးခံရတာတို့ကနေပြီးတော့လွတ်ကဲနိုင်ကြောင်း YouTube ရဲ့ official page ဖြစ်တဲ့ YouTube creator မှာပေါ်ပြလာတာကိုတွေ့ရပါတယ် YouTube ရဲ့ထုတ်ပြန်ချက်အားလုံးကိုရှင်းပြနေတော့ဗီဒီယိုဟာတအားရှည်သွားမှာမို့လို့လူရင်းကိုပဲတင်ပြပေးသွားပါမယ်ဒီမှာအရေးကြီးဆုံးအချက်၄ချက်ကိုအဓိကထားပြီးဖော်ပြပေးသွားမှာဖြစ်ပါတယ်အဲ့ဒီတော့ YouTube မှာကျွန်တော်တို့လိမ့်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့ပြက်ကွက်တွေကိုဖော်ပြပြီးတော့ဝင်ငွေရှာနိုင်တော့မှာဖြစ်ပါတယ်အဲ့တော့ဘယ်ဟာကတရားဝင်လဲဘယ်ဟာကတရားမဝင်ဘူးလဲရှင်းပြပေးသွားပါမယ်အဲ့ဒီတော့ဗီဒီယိုကိုအဆုံးအထိကြည့်သွားပေးဖို့လိုပါပါတယ်အဲ့တော့ဒီ channel ကို subscribe မလုပ်ရသေးတဲ့မိတ်ဆွေများကလည်းအခုပဲ subscribe လေးလုပ်သွားကြလိုက်ပါအဲ့တော့ bell လေးပါတီးခဲ့မယ်ဆိုရင်ဒီလိုအသစ်သစ်သောဗီဒီယိုများကိုလည်းထပ်မံပြီးတော့ကြည့်ရှုခံစားရမှာဖြစ်ပါတယ်အဲ့တော့နှစ်သက်တဲ့ဗီဒီယိုများကိုလည်း like share လုပ်ပြီးတော့ comment လို့လည်းပေးသွားကြပါအောင်လို့မှာကြားချင်ပါတယ်ခင်ဗျာအရင်တော့လိမ့်ပိုင်းဆိုင်ရာနဲ့အဖော်ချွတ်တွေပတ်သက်တာတွေပါလာခဲ့မယ်ဆိုလို့ရှိရင်ကျွန်တော်တို့ yellow dollar ပြပါမယ်ကျွန်တော်တို့ဝင်မရပါဘူးကြော်ညာလဲလက်မခံဘူးဖြစ်သွားကြပါမယ်အဲ့တော့ဘာဖြစ်လဲကျွန်တော်တို့ earning မရဘူးပေါ့ဝင်ငွေလည်းမရှိဘူးဝင်ငွေလည်းရော့ကုန်တာပေါ့နော်ငွေလည်းမဝင်ဘူးပေါ့အခက်မသိရင် channel ပိတ်သိမ်းခံရတာလို့သတိပေးခံရတာလို့ဖြစ်တတ်ပါတယ်အဲ့တော့အပြာကားလိမ့်ပိုင်းဆိုင်ရာကားတက်ရိုက်အပြာကားအဲ့ဒါမျိုးကားတွေကိုအားလုံးကူတင်ပြီးပေါ်ပြတာမျိုးတော့မရဘူးပေါ့နော်ဒါကတော့တရားမဝင်ဘူး legal မဖြစ်ပါဘူး YouTube ကအဲ့ဒါမျိုးတော့လုံးဝခွင့်မပြုပါဘူးဒါပေသည့်လင်နဲ့မရကြသမီးစားကြအချစ်ပုံရိပ်တွေပေါ်ပြတာတော့ချစ်ချင်းမြတ်တာပေါ်ပြတာအဲ့ဒါမျိုးပေါ်ပြတဲ့ပြက်ကွက်မျိုးဆိုရင်ဒါကတော့ပြဿနာမဟုတ်ပါဘူးဒါတွေကိုတော့သူခွင့်ပြုပေးပါတယ်ဒုတိယအချက်အနေနဲ့ကတော့လုံးဝကိုလုံးဒီပြတဲ့ပြက်ကွက်ကတ်တွန်းဒါမှမဟုတ်လည်းကျွန်တော်ဇီဝဗေဒပညာပေးသင်ခန်းစာမျိုးနောက်တစ်ခါ animation နောက်တစ်ခါ diagram ဒါမှမဟုတ်လည်းဓာတ်ပုံဘာပဲဖြစ်ပါစေသင်ကြားရေးရည်ရွယ်ချက်သူကရည်ရွယ်ချက်တစ်ခုခုတော့ရှိဖို့ရှိရမယ်ရည်ရွယ်ချက်ပါတဲ့ပြက်ကွက်တော့ဖြစ်ဖို့လိုပါတယ်ရည်ရွယ်ချက်တော့ရှိရမယ်ပြီးတော့ educational purpose အဲ့တော့ပညာရေးဆိုင်ရာရည်ရွယ်ချက်ဒါမှမဟုတ်လေလိမ့်ပညာပေးစတာမျိုးပေါ့နော်အဲ့တော့ပညာရေးအစီအစဉ်နဲ့ပတ်သက်တာမို့လို့လက်မခံနိုင်စရာမရှိပါဘူးအဲ့တော့ပညာပေးအစီအစဉ်အတွက်ဆိုရင်တော့ခွင့်ပြုချက်ပေးပါတယ်တတိယအချက်အနေနဲ့ကြတော့ကျွန်တော်ကပြတဲ့ပြက်ကွက်မျိုးတွေဖြစ်ပါတယ်အဲ့တော့အဲ့ဒီကတဲ့ပြက်ကွက်မျိုးတွေမှာတချို့ဝတ်စားစင်မှုအပိုင်းနဲ့ပတ်သက်ပြီးတော့အရန်တချို့ကတူပါတယ်အဲ့တော့အရန်တူပေမဲ့လည်းသူကရပါသေးတယ်ပြဿနာမရှိဘူးဒါပေမဲ့ယောက်ျားမိန်းမဖုံးကွယ်အပ်တဲ့ကျွန်တော်ရဲ့လိန်အင်္ဂါအစိတ်ပိုင်းများကိုပေါ်ပြတာတော့လုံးဝခွင့်မပြုပါဘူးအဲ့တော့ချမ်းသာပါပဲပြပြရရတယ်ပေါ့နော်အဲ့တော့ဖုံးကွယ်အပ်တဲ့ကပေါ်ပြရင်လည်းသူက community strike နဲ့ညှိပါတယ်သူ့ရဲ့ law နဲ့ညှိပါတယ်ဘာမှမဝင်ပါဘူးအဲ့တော့အဲ့ဒါကိုရှောင်ကွင်းပြီးပြနိုင်မယ်ဆိုရင်လည်းအဆင်ပြေပါတယ်စရုပ်ထအချက်အနေနဲ့ကတော့ဒီကြတော့ clothing review လို့ခေါ်မှာပေါ့เนาะကျွန်တော်အဝတ်အစားပြက်ွက်တွေပေါ့เนาะအဲ့တော့ဝတ်စားဆင်မှုအပိုင်းကိုပေါ်ပြတဲ့ပြက်ွက်မျိုးတွေမှာတချို့ကကျွန်တော်အတွင်းပိုင်းအဝတ်အစားတွေအသုံးဆောင်တွေအမျိုးသားအမျိုးသမီးအတွင်းကံအောက်ခံအဝတ်အစားတွေအထည်တွေပေါ့เนาะဝတ်ထည်နဲ့ပတ်သက်ပြီးတော့ရိုက်ပြတဲ့ပြက်ွက်မျိုးတွေကြော်ညာတွေ review လုပ်တာတွေအဲ့လိုမျိုးပြတ်တတ်ပါတယ်အဲ့ဒါမျိုးကျွန်တော်တို့ခန္ဓာကိုယ်အတွင်းပိုင်းအဝတ်အစား
ဝတ်စားစင်မှုနဲ့ပတ်သက်ပြီးကြော်ညာတွေကိုလည်းပဲသူကကြော်ညာပုံစံမျိုးပြက်ကွက်မျိုးပညာပေးမျိုးသူဒီမဟုတ်အဲ့လိုဝတ်စားစင်မှုပြတာကိုလည်းသူကအဝတ်အစား review လုပ်တာမျိုးတွေသူကခွင့်ပြုပေးပါတယ်ခင်ဗျာ community strike နဲ့မညှိပါဘူးခင်ဗျာဒါတွေကတော့ကျွန်တော်တို့nudity နဲ့ sexual contact အတွက်ကို YouTube channel ကနေပြီးတော့ new update တင်ပြပေးထားတဲ့အဓိက၄ချက်ဖြစ်ပါတယ်အဲ့တော့သူ့စီမှာအသေးစိတ်တွေကတော့အများကြီးရေးပေးထားပါတယ်အဲ့တော့ဘယ်ဟာထည့်လို့ရတယ်မရဘူးဆိုတဲ့ဟာကို YouTube က creator ကနေပြပြထားတာဖြစ်ပါတယ်အဲ့တော့ဒီလိုကိုကရှောင်ကွင်းပြီးတော့ရင်တင်ပြတတ်မယ်ဆိုလို့ရှိရင်ကျွန်တော် green dollar လည်းရမယ်ဝင်ငွေလည်းရမယ်ပတ်စံလည်းဝင်ပါမယ်အကွေကျွန်တော်လိမ်ပိုင်းဆိုင်ရာနဲ့အဖို့ချွတ်ပြက်ွက်ကိုဒီထက်ပိုပိုတတ်တာပေါ်ပြမယ်ဆိုလို့ရှိရင်တော့ကျွန်တော် yellow dollar ဖြစ်သွားနိုင်ပါတယ်အဲ့တော့ nudity အဖို့ချွတ်ကိုလည်းပဲဒီထက်ပိုပြီးတော့ပြခဲ့ရင်ကျွန်တော်ဒေါ်လာမဝင်တာလည်းဖြစ်ကောင်းဖြစ်သွားနိုင်ပါတယ်တအားလွန်ကဲရင်တော့ကိုယ့်ရဲ့ channel ကသူက disable ပေါ့လေအဲ့ဒီပြတဲ့ video ကိုသူကဖြတ်ကောင်းဖြစ်နိုင်ပါတယ်အဲ့တော့အဓိကပြောချင်တာကတော့ကျွန်တော်ဒီ sexual and nudity contact နဲ့ပတ်သက်ပြီးတော့ YouTube ကနေပြီးတော့ update ကို official page မှာတင်ပြထားတဲ့အကြောင်းအရာကိုကျွန်တော်ဖော်ပြပေးထားခြင်းသာဖြစ်ပါတယ်အဲ့တော့sex content နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒေါ်လာချလို့ဝင်ငွေချလို့ရပါတယ်ဆိုတဲ့အကြောင်းပြောပြချင်တာပါဟုတ်ကဲ့ပါ2021ခု March လရဲ့ YouTube channel ရဲ့ဒီ update ကိုသိရှိခွင့်ရလို့ဒီ video ကိုနှစ်သက်ကြလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ဒီ video ကိုနှစ်သက်ရင်ဖြစ်ဒီတိုင်းမသွားပဲ like လေးလုပ်ပေးသွားကြပါပြီးရင်မိတ်ဆွေတငယ်ချင်းများကိုလည်း share လေးလုပ်ပေးသွားကြပါပြီးတော့ subscribe မလုပ်ရသေးတဲ့ချစ်မိတ်ဆွေတွေညီငယ်ညီမတွေကလည်း subscribe လုပ်ပေးသွားကြပါပြီးတော့နောက်ထပ်ထွက်လာမယ့် video တွေမှာလည်းထပ်မံစုံစည်းကြအောင်ပါအဲ့တော့နည်းပညာကြော်ဝါကြပါစေကျေးဇူးပါ